နိုင်ငံလုံးဆိုင်ရာရွှေဝါရောင်တော်လှန်ရေးနှင့်ရှင်းလင်းမြောက်အခမ်းအနားကိုရန်ကုန်မြို့မှာပြုလုပ်ခဲ့ပါတယ်ဒီသတင်းကိုတော့လင်းဆက်အောင်ငါပြဖို့ထားပါတယ်ရှင်။နိုင်ငံလုံးဆိုင်ရာရွှေဝါရောင်တော်လှန်ရေးနှင့်ရှင်းလင်းမြောက်အခမ်းအနားကိုရွေကျက်9ခုနဲ့ရန်ကုန်မြို့ကတင်ငန်းကျွန်းကျက်ကစံဓမ္မဥပဒနာရိပ်သာကျောင်းမှာဒီကနေ့စတင်မာလာ17ရက်နေ့မှာပြုလုပ်ခဲ့ပါတယ်။အာနာဘုံ
ตางาเรอะนี้เนี่ยเมตตาเตียรวยลุชิเมตตาทักขรวยลุชิเนี่ยตรอบบ่มาเปโหนาอสิเสมาสิบ่อูดีคันนาก็รอมโยตาเปลี่ยนแลติ่ญญะยีปิรินญญะยีจ้องตากองส่องฤเนี่ยနိုင်ငံရဲ့အကျဉ်းသားတွေကိုလှုပ်ပေးအပါဝင်ဒီမိုကရေစီအခွင့်အရေးအပြည့်အဝရရှိရေးနဲ့တရားမျှတတဲ့ရွေးကောက်ပွဲပေါ်ပေါ်ဝင်ဆိုတဲ့ရည်ရွယ်ချက်၅ခုနဲ့ပြုလုပ်ခဲ့ပါတယ်ခန္ဓာကိုဒီမိုကရေစီအင်အားစုပါတီတွေစစ်စစ်မျို
ဆွမ်းနမြတရားအမြတ်တော်ကိုဘက်ကနေပြီးတော့ရည်ကြည့်တဲ့သမားကြီးကြောင့်အခုဒီကြောင်းတိုင်းမှာအရှင်ဘုရားတို့ဟာတပည့်တော်တို့နဲ့အတူရှိနေမှာလို့လည်းယုံကြည်ပါတယ်။ဘယ်လိုတော့ချင်းချောက်မှုမျိုးကျုံလာတဲ့တပည့်တော်တို့ဟာလည်းအရှင်ဘုရားတို့အနာကိုအဲ့လိုခံနေမှာပိုတိုးပြီးတော့သိကပါမယ်လို့ပဋိပေးခဲ့ပါတယ်ဗျာ။ဒီနေ့မှာတော့နိုင်ငံလုံးဆိုင်ရာဆွေးနွေးရုံတန်ခါတော်တွေက 1786年，农业部的一个规定，第二年的六月十日，乌兰都批准实施，印度山的印度的国家计划实施，就是那个的，人家就是说，阿弥陀佛，天把那些的，人家先都六大民族都出面，就人家做上药品呀。公孙龙的缅甸栏目内头，十三世纪农业缅甸拉开了叫。 1989年，斯里马拉阿耶尼玛，我们国家丹加罗里个密达都有所燃烧开呀嘛，阿那边里个江北飘空开吧嘞，哎，这片个江边边，阳光庙个丹加罗里啊，斯里马拉十四年里个沙丁个密达都有所西单来开吧嘞，哎，那边斯里马拉那些草原里嘛咯，那把西苏亚个延吉路边头里个，那样那边嘛江北飘空开吧嘞，就那个林色，好吗？